အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့လက်ရှိအသုံးပြုနေတဲ့ internet speed ကဘယ်လောက်ထိမြန်လဲဆိုတာကို browse တစ်ခုခုကနေတော့ကြည့်ပါမယ်ဒီနည်းလမ်းလေးကတော့အရန်လွယ်ကူပါတယ်ကျွန်တော် Chrome browse ကိုအသုံးပြုပြီးတော့ကျွန်တော်ပြပေးတော့မှာဖြစ်ပါတယ်ဒီဖုန်းတိုင်းလိုပေါ့ဖုန်းတိုင်းလိုကျွန်တော်တို့ browse ကတော့ပါပါတယ်အခုကျွန်တော်ကတော့ဒီ Chrome browse ကိုအသုံးပြုပြီးတော့ပြပေးတော့မှာဖြစ်ပါတယ် Chrome browse ကိုဝင်လိုက်ပါမယ်ကျွန်တော်ဒီ search နေရာမှာကျွန်တော် internet speed ဆိုပြီးရိုက်ထည့်ပါမယ် internet speed test ကျွန်တော်ဒီလိုလေးရိုက်ထည့်ပါမယ် internet speed test ဆိုပြီးရိုက်ထည့်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဒီမြားလေးကိုနှိပ်လိုက်ပါမယ်ပြီးလို့ရှိရင်ဒီမှာကျွန်တော်ဒီ website ကနေတော့ကြည့်ပါမယ်ဒီမှာ speeded by ဒီကောင်လေးပေါ့ဒါလေးကိုတစ်ချက်ကလစ်လုပ်ပြလိုက်ပါဟုတ်ပြီကျွန်တော်ဒီ software ကိုလည်းကျွန်တော်တို့ Play Store ကနေ download ဆွဲလို့ရတယ် Play Store ကနေဘယ်လိုဆွဲမလဲဆိုရင်တော့ဒီမှာ get it on Google Play ဒါလေးကိုနှိပ်လိုက်ရင်တော့ Google Play Store ကိုရောက်ပြီးတော့ဒီ software ကို down ယူပြီး internet speed ဘယ်လောက်မြန်လဲဆိုတာကိုလည်းကြည့်လို့ရသလိုအခုကျွန်တော်ပြပေးတဲ့အတိုင်း Chrome browser ကနေ software မလို့ပဲကြည့်လို့လည်းရတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီမှာ Go ကနေတော့ကြည့်ပါမယ် Go ကိုတစ်ချက်ကလစ်လုပ်ပြလိုက်ပါအခုကျွန်တော်တို့လက်ရှိသုံးနေတာ MPT ကျွန်တော်ဒီမှာ internet speed မြန်နှုန်းကိုသူပြပေးနေတာဖြစ်တယ်ဒီမှာ internet speed မြန်နှုန်းကိုပြပေးနေတာဖြစ်တယ်ဟုတ်ပြီကျွန်တော်ဒီ internet speed ကဘယ်လောက်မြန်လဲဆိုတော့ဒီမှာ 2.86 megabyte လောက်ထိမြန်တယ် internet speed ကဒီလိုမတေချာသေးဘူးဆိုရင်လည်းဒီမှာ test again ကနေပြန်စစ်ကြည့်မယ် test again ကိုပြန်နှိပ်လိုက်တယ်ကျွန်တော်ဒီနားလေးမှာတစ်ချက်ဒီနားလေးမှာကျွန်တော်တို့ internet speed ကိုပြပေးမှာဖြစ်တယ်ဒီ speed ကဘယ်နားမှာပေါ်မလဲဆိုတော့ဒီအပေါ်မှာပေါ်လာမယ်ခဏစောင့်ကြည့်ပါခုနကကျွန်တော် 2.86 ဟုတ်တယ်ဒီမှာ 1.93 internet speed ကဒီလောက်ပဲရှိပါတယ်ထပ်စစ်ရှင်လည်းဒီမှာ test again ကနေထပ်စစ်လို့ရတယ်ခုကလက်ရှိကကျွန်တော် MPT ကိုသုံးတာဖြစ်တယ်တကယ်လို့ MyTen ဆိုရင်လည်းဒီနားမှာ MyTen ပေါ်လာမယ်ခုလက်ရှိ internet speed က 1.93 megabyte ပဲရှိပါတယ်တကယ်လို့ဒီ software ကိုလိုချင်ရင်ဒီမှာ Google Play ကနေနှိပ်လို့ရတယ်ဒါမှမဟုတ် Amazon App Store ကနေတော်ပြီးတော့ down ရင်လည်းရတယ်ကိုကြိုက်တဲ့ဟာကတော်ပြီးတော့ down ယူလို့ရတယ်ဒါကတော့အရန်လွယ်ကူရွှေ့ရှင်းပါတယ်သူ့ရဲ့ menu ကိုတွားကြည့်ရင်လည်းဒီမှာအပေါ်မှာဒါလေးကိုတစ်ချက်နှိပ်လိုက်ရုံပဲဒီမှာ ISO လည်းရတယ် Android လည်းရတယ် MAC လည်းရတယ် Windows လည်းရမယ်ဒီမှာ Chrome ဆိုရင်လည်းရတယ် FTP ကနေလည်းရတယ်တခြားအများကြီးပဲသူရဲ့လုံဆောင်ချက်တွေကတော့အများကြီးပါပဲဒါကတော့ကျွန်တော်ဥပမာပြပေးတာပေါ့ဗျာဒါကတော့ internet speed မြန်နှုန်းကြည့်လိုက်တာတကယ်ချင်းတွေလည်းတကယ်လို့အသုံးပြုတဲ့အခါမှာဒီတိုင်းလေးကိုယ့်ရဲ့လက်ရှိအသုံးပြုနေတဲ့ internet speed ကဘယ်လောက်ထိမြန်လဲဆိုတာကိုဒီနည်းလမ်းလေးအတိုင်းတွားကြည့်လို့ရပါတယ်ဒါဆိုရင်တော့တကယ်ချင်းတွေအားလုံးပဲအဆင်ပြေမယ်လို့မျှော်လင့်ပါတယ်ဗျာကျွန်တော်ဒီ YouTube channel လေးကိုလည်း like share subscribe လေးလုပ်ပြီးတော့အားပေးသွားနိုင်ပါတယ်ခင်ဗျာတကယ်လို့ကျွန်တော်တို့ဒီဒါလေးကိုကျွန်တော်တို့ဒီ speed test download ကိုကျွန်တော်တို့ဒီ home screen မှာကျွန်တော်တို့ထ
ထားခြင်းလည်းရတယ် home screen မှာကျွန်တော်တို့ဘာဖြစ်လို့ထားရလဲဆိုတော့ဒီ website ကိုဝင်ရတာအရန်လွယ်ကူအောင်ပေါ့ဗျာ home screen မှာထားခြင်းနဲ့ဆိုရင်ဒီ asset ကလေး3ချက်ကိုနှိပ်ပေးလိုက်မယ်နှိပ်ပြီးတော့ကျွန်တော်တို့ဒီမှာဒီကောင်လေး adapt home screen ကိုနှိပ်ပေးလိုက်မယ်နှိပ်ပေးပြီးတော့ကျွန်တော်တို့ဒီမှာ adapt ကိုနှိပ်ပေးလိုက်မယ်ပြီးတော့ကျွန်တော်တို့ဒီမှာပြန်ပြီးတော့အောက်က add ကိုနှိပ်ပေးလိုက်မယ်ဒီ app ကိုနှိပ်ပေးလိုက်မယ်ပို့ပြီးကျွန်တော်တို့ဒီမှာ home နဲ့တစ်ချက်ပြန်ထွက်လိုက်ပါဒီမှာ home နဲ့တစ်ချက်ပြန်ထွက်လိုက်ပါဘယ်နားမှာပေါ်နေလဲဆိုတော့ဒီမှာကျွန်တော်တို့ဒီမှာပေါ်နေပါပြီဒါဆိုရင်ကျွန်တော်တို့ဒီဟာလေးကိုနှိပ်လိုက်ရုံပဲဒါဆိုရင် internet speed မြန်တဲ့နေဘယ်လောက်ထိမြန်လဲဆိုတာကိုလွယ်ကူစွာကျွန်တော်တို့ကြည့်နိုင်မှာဖြစ်တယ်အားလုံးပဲအဆင်ပြေကြပါစေခင်ဗျာ